ဆိုင်သူနဲ့ဓမ္မမိတ်ဆွေ၃ယောက်တို့ဟာလွန်ခဲ့တဲ့စနေလောက်ကမုံမြင်နေဘက်ကိုတောရဆန်ဆန်စောက်တည်ပြီးတရားအောက်ထုတ်ဖို့ထွက်လာခဲ့ပါတယ်။တယောက်ကတော့ရှင်ကုန်မျိုးအေးရိတ်သာစီကံကစီးငိုင်ကျိုးဖြစ်ပြီးနောက်ထပ်တယောက်ကစီဂရက်စက်ရုံကအငေးစားယူထားတဲ့ဥပကျိုးဖြစ်ပြီးတော့နောက်ထပ်တယောက်ကတော့မြန်မာနိုင်ငံစေဝါစက်ရုံကဒူးစက်ရုံမှုအငေးစားတယောက်ပါ။ဆိုင်ရီသူတို့၄ယောက်ဟာတရားအထုတ်ရတာဝါသနာပါပြီးတော့အလင်းသိရင်တင်းတယ်လို့တရားရှုမှတ်လေးလည်းရှိပါတယ်။အဒီလိုနဲ့မိတ်ဆွေကြီးဦးအောင်မောင်ရဲ့ကောင်းမှုတွေကြောင့်မော်လမြိုင်နဲ့မိုင်းနစ်စေကျော်လော့ဝေးတဲ့ဒဂုံတိုင်ကြီးရွာနဲ့ထော်ကူကြီးရွာရဲ့အကြားရာဘာတိုးကြီးတွေကကြောင်းနေတဲ့ကြောင်းမှာတရားအထုတ်ဖို့တွင်ရောက်လာခဲ့ပါတယ်။ကြောင်းနေတဲ့ဟာလေးရီကားလောက်ကျဲဝင်းပြီးအဲ့ဒီကြောင်းလေးမှာတော့ဆရာတော်နှစ်ပါးနဲ့တရားအထုတ်နေကြတဲ့ဂျဟန်တုံးမှာစုစုပေါင်း၅ပါးရှိပြီးတော့စာရေးသူတို့အဖွဲ့ဟာရန်ကုန်မြို့မှာကျေးဇူးရှင်မဟာစီဆရာတော်ဘုရားကြီးရဲ့နေ့နဲ့ရှုမဲ့အားထုတ်ခဲ့တဲ့သူတွေဖြစ်ပြီးအခုလည်းအဲ့ဒီအကြောင်းမှာကိုနီးနဲ့ကိုရှုမဲ့ကြဖို့အတွက်ရက်ရှည်ခရီးတစ်ခုထွက်လာခဲ့တာပါကျွန်တော်တို့တွေသဘောကျတာကတော့တရားရှုမဲ့ရမယ့်ရာဘာတိုးကြီးတွေကအကြောင်းဟာရွာနဲ့အလံဝေးတာရဲ့ရေဒီယိုသတင်းစာပြက်ကရင်တယ်လီဗီရှင်ဖုန်းစတာတွေမရှိတာအကြောင်းပါဧည့်သည်တွေလာဖို့ဆိုတာအတော်လေးကိုမလွယ်ဘူးလားတဲ့နေရာဖြစ်ပြီးတော့တကယ်လို့လာခဲ့မယ်ဆိုရင်လည်းအဲ့ဒီအကြောင်းကိုအတော်မေးပြီးတော့ရှာရမယ်အနေထားပါကျွန်တော်တို့၄ယောက်ကတော့ကျောင်းတဲ့ဆရာတော်ကမိမိတို့ကျင်းနေတဲ့နေရာမှာနေရာယူကြဖို့အမင်းရှိပြီးဘရာဘာတော်တဝင်းလုံးကကျောင်းအဆောက်အုံကနှလုံးမေးရှိပါတယ်တလုံးကတော့ဆရာတော်တပါးရင်းနေပြီးအဲ့ဒီကျောင်းလေးတစ်ကျောင်းမှာတော့ရဟန်း၄ပါးစုပြီးတော့နေကြပါတယ်ဆရာတော်နေတဲ့အကြောင်းကစင်းညံရှောက်ဖို့လမ်းမှာတွေ့ထားပြီးစင်းညံလမ်းကိုလည်းရှာထိုးတစ်တာခင်းထားပါတယ်ကျွန်တော်တို့လည်းအဲ့ဒီစင်းညံမှာပဲတယောက်နဲ့တယောက်ငါးပေစီလောက်ချပြီးတော့နေရာခင်းလိုက်ပါတယ်ကျွန်တော်တို့တွေကျောင်းကိုရောက်တဲ့အချိန်ဟာညနေ9နာရီထိုးပြီးဖြစ်တာကြောင့်တောရိပ်တောင်ရိပ်နဲ့မှောင်စာပြိုးနေပြီးမနေ့စောစောလေးကရန်ကုန်ပူလာကြီးကနေမုံဓမကိုရထားစီမုံဓမကနေမော်လမြိုင်ဘက်ကိုစက်ရည်ရင်နဲ့ကူးပြီးတော့ကြက်ကမီသွားတဲ့မော်တော်ကားကိုစီးပြီးမော်လမြိုင်ကြက်ကမီသွားတဲ့လမ်းပေါ်မှာဆင်းပြီးတော့ဒီကနေတခါကို့အထုတ်ကိုဆွဲပြီးတရားအထုတ်မဲ့အကြောင်းကိုနှစ်မိုင်လောက်ခြေချင်းလျှောက်ပြီးတော့လာရတာဆိုတော့ခိတတော့အိယာမှာကြောချမိတာအမှန်ပါ။နာယီဝက်လောက်အနားယူပြီးတာနဲ့ဆရာတော်လေသူ့ရဲ့အကြောင်းကိုလာဖို့မိတ်ပါတယ်။စာရေးတော်ရင်းနဲ့မီးမရှိတာကြောင့်ရန်ကုန်ထက်စာရင်ဆင်းရဲမှာဖြစ်တဲ့အကြောင်းတရားကိုတော့ဘရာဘာတော်ကြီးတွေမှာမိမိတို့စိတ်ကြိုက်ရှုမဲ့အာထုံနိုင်တဲ့အကြောင်းစာရေးသူတို့ဆရာတော်ကိုဝေချပြီးပြန်လာနေမှာလက်နေဓမီပါကြလားမိကျပါကြလားလို့မေးပါတယ်ဒီနောက်မှာတော့ကျွန်တော်တို့ကိုငါးတိတာခွက်မှာသူကြိုးချီထားတဲ့ခွက်တစ်ခွက်စီနဲ့ဖျောင်းနိုင်တတိုင်းစီပေးပြီးငါးတိတာခွက်အခွန်းနဲ့ဖျောင်းနိုင်ကိုကြည့်လို့ညာရင်ညာတာသွာလာဖို့အတွက်မိို့ဆောင်ဖြစ်တဲ့အကြောင်းကျွန်တော်တို့သဘောပေါက်လိုက်ပါတယ်အဲ့ဒီညမှာတော့ကြောင်းရှိမြင်းနီလန်းလေးမှာစင်းညံရှောင်ရှုမဲ့ကြပြီးတယောက်နဲ့တယောက်လည်းအကြောင်းချင်းငယ်မပြောပြပြောစရာစကားလည်းမရှိကိုစီကုံကလည်းသဘောတူလို့ထားပါတယ်ဘရာဘာတော်ကြီးဖြစ်လာကြအောင်ညနဲ့လေးလေးတိတ်ဆိတ်လာပြီးတော့ပူပြီးမှောင်လာခဲ့ပြီးပရိအော်တန်နေပဇင်းရင်ွယ်အော်တန်နေကလွဲပြီးတော့တတော်လုံးမှာဘာလန်မှလည်းမကြောက်ပါဘူးတိုးတောင်အတွေ့အကြုံမရှိတဲ့သူဆိုရင်တော့ကြောက်စရာညင်းငွေစရာကောင်းလာပြီးဘလောက်ထိမှောင်လဲဆိုရင်တော့မိို့ဆောင်ကလေတိုက်လို့မိငိမ့်သွားပြီဆိုတာနဲ့ကျွန်တော်တို့တွေဟာတယောက်နဲ့တယောက်မြင်ရဖို့မပြောနဲ့ကိုကိုကိုတော့ငုံကြည့်လို့မမြင်ရတဲ့အထီးပါညစင်နာကြီးထိုးတဲ့အခါမှာတော့တိုးရိပ်တောင်းရင်နဲ့ပြစ်တာကြောင့်ကျောင်းမော်ကိုပြန်တက်လာခဲ့ပြီးအိယာတီတီခင်းချင်အောင်ထောင်ပြီးတာနဲ့ဖျောင်းနိုင်ကိုကြွေတာတဲ့အနေနဲ့မိကိုညှိလိုက်ပါတယ်မြို့ကနေဘုံကနေပဲတိုးရိပ်တောင်းနေကိုရောက်လာတော့တော်တော်နဲ့အိမ်မပြောတယောက်နဲ့တယောက်အမောင်နဲ့မှလှမ်းပြီးတော့စကားတွေတလုံးစားနှလုံးစားပြောပြခဲ့ပါတယ်။ည7နာရီခွဲလောက်မှာတော့မောမောနဲ့အိပ်ပျော်လို့သွားခဲ့ပါတယ်။မနေ့3နာရီမှာအုံမောင်းခေါ်တော့ကျွန်တော်တို့အားလုံးထကြပြီးဝရိယကိုထူထောင်ကြနဲ့အိတ်ချိန်ကိုလျှော်လိုက်ရပါတယ်။အဲဒီလိုနဲ့ဒုတိယနေ့ကိုမနေ့3နာရီကထလို့ထပြီးတလေထိုင်ပြီးတလေလမ်းလျှောက်တလေနဲ့စူးစူးဆိုင်ဆိုင်မှတ်ရှုကြပြီးညဘက်အိတ်တဲ့အချိန်10နာရီလောက်ကိုရောက်မှအိယာကိုပြန်လာခဲ့ပါတယ်စင်နိုင်ခွေလောက်မှာစာရေးသူရဲ့ဘေးနားမှာနေရာယူထားတဲ့ဓမ္မမိတ်ဆွေ၃ယောက်ရဲ့ဟောက်တန်ကိုယ်တော်ကြားနေရပြီးကျွန်တော်ကတော့စောစောအိတ်တက်တဲ့အချိန်မရှိတာကြောင့်ပြုံးစားကြည့်လဲအိတ်မပြောခဲ့ပါဘူး
အဲဒါကြောင့်နာရီကိုကြည့်လိုက်တော့12နာရီနဲ့10မိနစ်ဖြစ်နေပြီ။မနေ့ကလည်း3နာရီထားရမှဖြစ်တာကြောင့်ဘိုက်ပေါ်မှာပလက်အနေထားနဲ့လက်ကိုတင်ပြီးတရားကိုသာအတွင်တွင်ရှုမှတ်နေခဲ့ပါတယ်။ဒီလိုရှုမှတ်နေတော့10မိနစ်လောက်ပဲကြာပြီးတော့ကျွန်တော်တို့အိတ်နေတဲ့ညာဘက်ဇင်းညံလမ်းကနေစပြီးကျွန်တော်တို့အိတ်တဲ့ဘက်ကိုအမောင်ထဲမှာခြေတံပြင်းပြင်းနဲ့နှင်းလျှောက်လာတဲ့အတန်းကိုကြားရပြီးခြေတံကပြင်းတော့အခင်းတွေဟာအတော်လေးကိုမြည်တံကြားရပါတယ်။ဒီနောက်မှာတော့ကြံငင်တွေကိုနေပြီးကျွန်တော်ရဲ့ညာဘက်နားထိရောက်လာပြီးတော့ခြေတံဟာရှက်သွားခဲ့ပါတယ်။ကျွန်တော်စိတ်ထဲမှာတော့ဆရာတော်များတခုခုလိုလိုလာကျွန်တော်တို့အိတ်ရနေခြေတွေကိုလာပြီးတော့ကြည့်တာလားလို့ထင်ပြီးမျက်စီကိုမှေးထားလိုက်ပါတယ်ဒီနောက်မှာတော့ညာဘက်ချမ်းမှရက်သွားတဲ့ခြေတံဟာခြေရင်းနယံဘက်ကိုဆက်လျှောက်လာပြီးကျွန်တော်ရဲ့ခြေရင်းနယံမှာတော့တစ်သားဗီရိုကြီးတစ်လုံးလေးရှိပါတယ်ဗီရိုကြီးကိုတော့ခြေတော်ကလောင်နဲ့ခတ်ထားပြီးစိုးစိုးကခြေတံပြင်းပြင်းဟာဗီရိုနာရောက်တဲ့အခါမှာရက်သွားပြီးတော့ဗီရိုမှာရှိတဲ့တော်ကလောင်ကြီးကိုအရှိန်ပြင်းပြင်းနဲ့ဆွဲခါလှုပ်ရမ်းလို့နေပါတယ်ညာဘက်တိတ်ဆိတ်နေတာကြောင့်တော်ကလောင်လှုပ်လိုက်တဲ့အတန်းဟာတော်တော်လေးကိုကြေလောင်သွားပြီးတော့ကလောက်ကိုခြေတံပိုင်ရှင်ဟာစိတ်တန်းကြောင့်လင်းကားကလောက်ဆွဲလို့ခါပြီးတဲ့နောက်မှာရှက်လိုက်ပါတယ်ဒီနောက်မှာတော့ခြေတံပြင်းပြင်းနဲ့လာလန်းတိုင်ပြန်လျှောက်သွားပြီးခြေတံကလည်းပျောက်သွားခဲ့ပါတယ်အဲဒီလိုနဲ့မနေ့3နာရီထုံးမှာတုံးခေါက်တဲ့အခါမှာအိယာကထအာယုံနဲ့နေစုံစားခြင်းကိုနားရင်ဖြင့်တတ်မှတ်ပြီးတော့ယောဂီလုပ်ငန်းဝင်ခဲ့ပါတယ်လမ်းလျှောက်တလေထိုင်လျက်တလေမတည့်ရဲတလေနဲ့တရားကိုစူးစိုက်မှတ်ရှုပြီးညစင်နာရီထိုးတဲ့အခါမှာတော့ယောဂီလုပ်ငန်းခွင်ကိုခိတသိမ့်လို့အိယာဝင်ခဲ့ပါတယ်။မဲခင်မှာတော့ဘေးနားကအဘကျူကိုမင်းညာဟာခြေတံပြင်းပြင်းနဲ့ခြေရင်းကဘီတို့တော့ကလောက်ကိုလှုပ်ရန်ဆွဲခါတဲ့အကြောင်းပြောမိတဲ့အခါမှာအဘကျူကမောင်ရင်စိတ်ချနေလို့နေပါပါလို့နှစ်သိမ့်စကားပြောပါတယ်။ဒီလိုနဲ့ကျွန်တော်တို့လည်းမဲခင်အိယာတွေမှာယောဂီလုပ်ငန်းခွင်ကိုဆက်ပြီးဝင်ကြပြီးတော့ကျွန်တော်ကတော့ထုံးစံအတိုင်းပဲပက်လက်လန်အိတ်ဘိုက်ပေါ်မှာလက်နှစ်ဖက်တင်တရားရှုမဲ့နေလိုက်ပါတယ်။အဖာကျူကတော့ကျွန်တော်ချပြီးမအိတ်ခင်မှာထိုင်လျက်ရှုမဲ့နေတာကိုတော့ဖျောင်းနိုင်ပြီးမငြိမ်းသေးတာကြောင့်ကျွန်တော်တွေ့လိုက်ပါတယ်။တခါဒီလေးမှာတော့ညာငတ်တွေရဲ့အိတ်တန်လက်မီအော်တန်နဲ့ဈေးကွက်တချို့ရဲ့အော်တန်ဟာကျွန်တော်ရဲ့နားလေးကိုဝင်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲမင်းညာကလို့ခြေတံပြင်းပြင်းနဲ့ဈေးကျန်လဲအဆက်စီးကနေကျွန်တော်ရဲ့ခြေတော်စီကိုရှောက်လာတဲ့ခြေတံကိုကြားရပြီးဒီခါမှတော့တရားရှုတာကိုခဏရက်လို့ဘေးခြေတော်မှာထိုင်ပြီးရှုနေတဲ့အဘချူးကိုလည်းလက်တို့လိုက်ပါတယ်ခြေတံကတော့အမောင်ထဲမှာရှောက်လာပြီးစာရေးသူရဲ့ခြေတော်နားမှာရှက်ပြီးတော့ခြေရင်းဘက်ကဗီရိုစီကိုခြေတံပြင်းပြင်းနဲ့နင်းလျှောက်လို့သွားပြီးဗီရိုနားကိုရှောက်တာနဲ့ခြေတံကရက်လို့တပြိုင်တည်းထဲမှာဗီရိုတော့ကတော့ကိုလည်းခက်ပြင်းပြင်းဆွဲခါလိုက်ပါတယ်ဒီခါမှတော့အဖအချူဟာသူ့ရဲ့ကျွန်တော်ကိုလှမ်းပြီးလက်နေတမိနဲ့ဗီရိုတော့ကတော့စီကိုလှမ်းထိုးလိုက်တဲ့အခါမှာဘသူတဦးတယောက်မှမရှိပေမီးရောင်အောင်မှတော့ကတော့ကြီးကရိန်ထိုးလှုပ်ရှားလို့နေပါတယ်ဒီနောက်မှာတော့အဖအချူလည်းတမိကိုမှိတ်မနဲ့မှဆရာတော်ကိုရှောက်ကြမယ်လို့ပြောပြီးနှစ်ယောက်သားလည်းခေါင်းမော်ကိုလည်းခေါင်းမြန်ချလို့စင်မနစ်လောက်ကြားတဲ့အခါမှာဗီရိုနားကခြေတံပြင်းပြင်းနဲ့လာလန်းအတိုင်းပဲကျွန်တော်ဘေးကနေဖြက်ပြန်သွားတဲ့အတန်းကိုအာလုံးကြားလိုက်ပါတယ်ဒီခါမှာအဖချူကတမီးနဲ့ထိုးကြည့်လိုက်တဲ့အခါမှာနှစ်ယောက်စလုံးတွေ့လိုက်တာကတော့ကျင်းမြင့်နေဟာလူတစ်ယောက်နင်းသွားသလိုကြွကြွသွားတာတွေ့ရပြီးအကောင်အထည်ကိုတော့ဘာမှမမြင်ရပါဘူးမနဲ့အာယုံစုံစားပြီးတဲ့အချိန်မှာကျွန်တော်နဲ့အဖချူလည်းဆရာတော်ကိုညကအဖြစ်ပြဲကြောင်းပြန်လေရှောက်တင်လိုက်ပါလေဒီခါမှာဆရာတော်ကခေါင်းကြီးနားထောင်ပြီးဘေးနားကဦးစင်တစ်ပါးကိုဗီရိုတော့ဖွင့်ပြီးတော့အထင်းမှရှိတဲ့သင်ကန်းတွေကိုသူ့ရဲ့အကြောင်းကိုပို့ဖို့မှားချလို့နေပါလေဒီခါမှာကျွန်တော်တို့ကဘာကြောင့်ဖြစ်တာလဲဆိုတာမေးရှောက်လိုက်တဲ့အခါမှာတော့ဒီလိုကွင်တကားကြီးတို့မလာခင်လွန်ခဲ့တဲ့နှစ်လလောက်တုန်းကဘေးဘက်ကအသက်90ကျော်တောထွက်ကိုရိုကြီးတစ်ပါးတရားလာပြီးတော့အားထုတ်တယ်ကွင်အဲသူ့ရဲ့သင်ခန်းတွေကတော့အဲ့ဒီဗီရိုထဲမှာထည့်ခဲ့တာမမျော်လင့်ရင်ပဲအစာမှာဝမ်းလျှောပြီးတော့ပြန်လုံတော့မူသွားတာကွယ်သူ့သင်ခန်းတွေကိုဆွဲလို့ထင်ပါရဲ့ကွယ်ဗီရိုကိုလာပြီးတော့ဖွင့်ကြည့်တယ်ထင်ပါရဲ့ကဲကဲကဲကိစ္စမရှိပါဘူးလေဘုန်းကြီးပဲသင်ခန်းတွေယူပြီးတော့ဇေယျတော့ကိုလှူလိုက်မယ်အ
ေးပြီးတော့သူ့တွေလည်းအမြတမ်းပေးဝေလိုက်မယ်လို့ပြောပေးပါမယ်။တကားကြီးတို့လည်းဒီနေ့ညကစပြီးတော့ဦးစင်းတို့ရဲ့အကြောင်းကိုတွားပြီးအိတ်ချင်လဲအိတ်ပေါ့ဆရာတော်ကအဲ့ဒီလိုမိန်ခဲ့ပေမယ့်တရားအောက်ထုတ်ဖို့လာတဲ့သူတွေပြီးပြီးဒီကိစ္စကိုဂရုမပြုအားပဲကိစ္စမရှိပါဘူးဗျာတပည့်တော်တို့မပြောင်းတော့ပါဘူးညရောက်မှပဲတပည့်တော်တို့ဘုရားရှိခိုးပြီးတော့အမြဝေတဲ့အခါမှာပြန်လွန်သွားတဲ့ဦးစင်းကြီးကိုပါထိပြီးတော့အမြဝေလိုက်ပါမယ်ဗျာအေးအမှန်တော့တရားလုပ်ကိုတူလာလုပ်တာပဲကွယ်ဒါပေမဲ့လည်းပြန်လွန်ကနေမှသူ့ရဲ့စီကတင်ငန်းစီကိုယောက်သွားတယ်နဲ့တူပါလေကွယ်စီမကောင်းစရာပဲကွယ်တင်းမဖေဟာဖေဟာရှင်လက်ထက်တာဝေးတိပြီးဇေတဝင်ကျောင်းမှာတရင်တုံးခဲ့တဲ့အရှင်တိတ်တာယဟန်ကြီးလေပြန်လွန်ကနီးမှာသူ့နမလှူလိုက်တဲ့တင်ငန်းကိုမဝေးရသေးတာကိုစွဲပြီးတော့ခုနှစ်ရက်လောက်တမ်းမကြီးဘဝဖြစ်သွားသေးပါလေဖေဟာဖေဟာရှင်လက်ထက်မှာဆိုတော့ဒီဘက်ခေပုံကိုယ်တွေကတင်ငန်းစာယူပြီးဒါမျိုးတွေမဖြစ်အောင်စူးစမ်းဖို့ကောင်းတာတကားကြီးရဲ့တင်မဗျာဒီဘက်ခင်မှလည်းဒီလိုတာတကားတွေရှိပါနေဗျာဟေးဟုတ်လားတကားကြီးကစာရေးဆရာဆိုတော့ဖက်ဘူးမှတ်ဘူးတွေ့ကြုံမှုလာရှင်လေပြောပါဦးကွယ်တင်မဗျာဒါဆိုရင်တော့ဖုန်ကြီးတစီဖြစ်ရတဲ့ဦးနန္ဒာရဲ့အကြောင်းတပည့်တော်ပြောပြပါမယ်ဗျာအေးကောင်းတာဗောတကားကြီးရဲ့လွန်နေပြီးတော့တစ်ချိန်စီကမြန်မာပြည်မှာဖြစ်ရဟောင်းပုံမြင်ဝိထုတွေအကြောင်းတကယ့်ဖြစ်ရတွေအများကြီးရှိခဲ့ပါတယ်ပြည်မျိုးရဲ့အရှိပဲပေါကောင်းမျိုးနဲ့24မိုင်လောက်ဝေးပြီး3မိုင်လောက်အကွာမှာရှိတဲ့အမည်မဖော်လိုတဲ့ရွာမှာဦးနန္ဒာအမည်ရှိတဲ့ဘုံကြီးတစ်ပါးဟာကျောင်းထိုင်ခဲ့ဘူးပါလေဘုံကြီးဦးနန္ဒာကိုလူကြီးညိုများပြီးတော့ရိုသေလေးစားကြပြီးအကြောင်းကတော့စာပေကျမ်းငယ်တက်မြောက်တင်ကြားထားပြီးဖြစ်ပြီးတော့ပင်ကိုအတန်ကလည်းဩစာကောင်းစကားပြောပုံကလည်းကောင်းပြီးတော့ရည်စဲချအလူပေးပုံကလည်းကောင်းပြီးပရေရွတ်ဆိုတဲ့ပုံကလည်းကောင်းတာကြောင့်ထူးခြားလာတဲ့အချင်းခုနှစ်ရက်တို့ကြောင့်ဒေသပဝင်းကျင်မှာရှိတဲ့မြို့ရွာတကားတွေဟာကြီးညိုမှုတွေများကြပါတယ်။စိန်ပီတာမပါရင်အလူတော်မဖြစ်ဆိုသလိုတားရှင်မြို့ဝင်မှာဥနန္ဒာကအမြဲတမ်းပါခဲ့ပြီးတော့တမီနာသာမင်္ဂလာပွဲမှာဥနန္ဒာကပါပြီးကတိန်ပွဲမှာဥနန္ဒာကမကြံပါဘူး။ကျောင်းရည်စဲ6ဝင်းဇေယျရည်စဲ6ဝင်းမှာဥနန္ဒာကပါပြီးတော့ဖျားဝဲကျောင်းဝဲအားလုံးမှာတာမှုကိစ္စနာမှုကိစ္စဖုန်ကြီးပါရတဲ့ပွဲကြီးပွဲငယ်အားလုံးမှာဥနန္ဒာကိုအမိအယပင်ကြပါတယ်။အဲဒါကြောင့်ဖုန်ငယ်ကြီးမားလာပြီးပစ္စည်းလေးပါပေါများလို့ငွေကြီးလေးကိုလည်းအတော်လေးစုမိလာခဲ့တာကြောင့်တမလွန်ဘဝအဆက်မှာထူးခြားချက်ဖြစ်ပေါ်လာခဲ့ပါတယ်။ဒီနေ့မှတော့ဥနန္ဒာစိုးရိမ်စိတ်ဝင်လာပြီးလူတရင်လူချင်းဆောင်ချက်တွင်တဲ့စကားတွေကြောင့်ခိုးသူပြီးဓမြရန်ဘေးကနေစိတ်ချကင်းလို့ရအောင်ဆိုပြီးအကြံရသွားတာကြောင့်စုဆောင်ထားတဲ့ငွေအားလုံးကိုကုန်တယ်ပွဲစားလို့စုဆောင်ရငွေနဲ့စာရင်မပြောပါတော့ပဲတပည့်ကြီးတလုံးမှအပြည့်သိလို့တိတ်တဆိတ်သူ့ရဲ့ကျောင်းလီကားရဲ့အောက်မှာမြုပ်နယ်လို့ထားပါတယ်ပဝင်းညင်မှာနာမည်ကြော်ကြားသလောက်တင်အနေငယ်ကြောင့်တရားရီဟောကြားပေးခြင်းများလာတဲ့အခါမှာတော့ဥနန္ဒာတပါးလည်းကျမ်းမာရည်ညံပြင်လာခဲ့ပါတယ်လီနာယောဂါဆွဲခဲ့လာပြီးနှစ်များမကြာခင်မှာလီနာယောဂါနဲ့ပြန်လုံတော့မူသွားခဲ့ပါတယ်။တရဝါတို့ဟာတေဂာနီစင်းစင်းအချိန်မဲမှာတော့တစုံတရာတန်ရုံးစင်ကိုစိတ်အာရုံဆွေလန်နေမိရင်တော့တမလွန်ဘဝအတွက်လည်းခရီးမပြောင်းဖြစ်တတ်ပါတယ်။ဦးနန္ဒာဟာသူ့ရဲ့ငွေဝိုးကိုစိတ်အာရုံထဲမှာဆွေလန်မှုအားကောင်းနေတာကြောင့်ကောင်းရာဘုံဘဝကိုမရောက်ခဲ့ပဲသူ့ရဲ့နေမြေကျောင်းပေါ်မှာတမီယာခွန်အုတ်ထုတ်ပြူဆောင်ရတဲ့ဖုန်ကြီးတစီဖြစ်နေပါတယ်။အဲ့ဒီရဲ့ကျောင်းမှာရဲရွာတကားတွေကနောက်ထပ်တခြားဖုန်ကြီးတွေကိုပင်လို့ကျောင်းတင်ကြပြီမဲ့မမြေပဲမကြမကြကုထင်ပြလို့ကျောင်းပေါ်မှာတွာလာလှုပ်ရှားနေတဲ့ဖုန်ကြီးတစီကိုကြောက်လန့်လာကြောင်းတခြားစီကိုပြောင်းရွှေ့လို့တွာရက်ပါတယ်တကယ်ကတော့ဖုန်ကြီးတစီဟာကျောင်းနာထိုင်ကြတဲ့ဖုန်ကြီးတွေကိုကြောက်အောင်ချုပ်လန့်ခြင်းမဟုတ်ပဲနဲ့ဥနန္ဒာတပါးဟာမတော်တဆပိတ်တာဖြစ်နေမဲ့စာတက်ပေးတဲ့ပုဂ္ဂိုလ်တပါးဖြစ်ပြီးလူအများကိုဘာရဲမဟုတ်ဥစ္စာကလေးဆွဲလန်းမိတဲ့တန်ရုံးစင်စိတ်ကြောင့်တမလွန်ဘဝမှာပိတ်တာဖြစ်နေရတာပါသူရဲ့တမလွန်ဘဝမှာအမားရောက်နေရခြင်းကိုမလိုလားပဲဒီဘဝကနေလွတ်မြောက်စေနိုင်တဲ့နိလန်းကိုလေသူကိုယ်တိုင်ဗုဒ္ဓစာပေကျမ်းဂန်တွေတင်ရှင်ခင်ဘုန်းကြီးဘဝတော်ကလူအများကိုတရားဟောပြီးခဲ့မူလာကြောင်းတည်ကျန်နားလည်နေပြီမေလူရဲ့အကူအညီကိုတော့ယူရအောင်ပါလူတွေကထိရောက်အောင်ကူညီနိုင်တာကြောင့်ကျောင်းပေါ်ရောက်လာတဲ့ဘုန်းကြီးတွေကိုအကြိုအကြောင်းပြောပြအကူအညီတောင်းဖို့ကြိုးစားပြီး
သူရဲ့ပိတ်တာဘွားကအမြန်လူစေဖို့တခြားကိုလည်းမတော်နိုင်ကျောင်းပေါ်ရောက်လာတဲ့ဘုန်းကြီးတွေကိုကူညီပေးဖို့အတွက်ကြိုးစားခဲ့ပါတယ်။စကားပြောခဲ့မရကိုရင်ပြအကူအညီတောင်းခံခြင်းကိုသဘောပေါက်သူမရှိပဲအထင်အမြင်လွဲမှားလေးရှိပါတယ်။နေတွေလိုလေထိရောက်အောင်အိမ်မက်ပေးနိုင်စွမ်းကလည်းမရှိကျောင်းနေဘုန်းကြီးတစ်ပါးရောက်လာတိုင်းသူ့ရဲ့ပိတ်တာဘွားကလွတ်မြောက်ရေးတွေကိုထင်ပြခြင်းမျိုးနဲ့အမျိုးမျိုးကြိုးစားအကူအညီတောင်းခဲ့ပါတယ်။ဒါပေမဲ့လေအကင်းမစွာနားလေသူမရှိတာကြောင့်အကျိုးကမပြီးတွေ့မြင်တဲ့သူတိုင်းဟာဘုန်းကြီးတစီချုပ်တယ်လို့တွင်တွင်ပြောဆိုနေကြပြီးအထင်မြင်လွဲမစွာနဲ့ကြောက်လန့်လို့နေကြပါရဲ့ဒါပေမဲ့လေကျွတ်လွတ်ချင်းတန်လာတဲ့အခါမှာတော့ကံအားလျော်စွာနဲ့တတိရှိရှိယောက်ျားတယောက်ဟာလက်တွေ့ရင်ဆိုင်လေးလံကြည့်လို့တဲ့ဧည့်သည်တယောက်ကျောင်းပေါ်ရောက်လာခဲ့ပါတယ်အချားရွာကအဲ့ဒီရွာကိုကိစ္စတကူနဲ့လာခဲ့ပြီးမိတ်ဆွေတယောက်အိမ်ကိုဝင်းရောက်တဲခုပြီးတော့မိတ်ဆွေယောက်ျားကအရွယ်တစ်ပါးကိုတောင်းနေခြင်းဖြစ်လာကြောင်းမိတ်ဆွေရဲ့ဇနီးသားအိမ်မှာရှိပြီးညအခါမှာတော့ဖုန်ကြီးเจ้าမှာတောင်းအိမ်မဲလို့ပြောပြီးကျောင်းမော့ကိုသူတယောက်တည်းတညတဲခုအိတ်ဆက်ခဲ့ပါတယ်ညမောင်စာပြောတဲ့အချိန်မှာဖုန်ကြီးတစိမ့်နဲ့တွေ့ပြီးတော့တမယာကုံအုတ်ထုပ်ပြူဆောင်းလျက်ဧည့်သည်ယောက်ျားရဲ့အိယာနာကိုချင်းကပ်လာတဲ့အခါမှာဧည့်သည်ယောက်ျားကဥစွာတစိမ့်ကိုလက်သီးနဲ့ထိုးလိုက်ပါတယ်တစိမ့်ကပြန်မထိုးပဲဒါပေမဲ့ဘုန်းကြီးတစိနဲ့လူယောက်ျားတို့ဟာခက်ချင်းအပြန်လန်ဆွဲကင်ဝွေရန်ကနှစ်ပန်းလုံးကြပါတယ်တတိရှိလာတဲ့ယောက်ျားဟာတစိဘုန်းကြီးကိုမလွတ်အောင်လက်တစ်ဖက်ကဆွဲကင်ထားပြီးကျန်တဲ့တစ်ဖက်ကရင်မရှာနိုင်အောင်ဝွေရန်ခုခင်ကာဝယ်ပြီးတော့ဘုန်းကြီးတစိကလက်နဲ့ဖမ်းဆီးခြင်းသာပြုခဲ့ပါတယ်ရှိတ်ဖို့ချင်းနဲ့တစုံတရာနာကျင်အောင်မလုပ်ဘဲသူတို့နှစ်ယောက်ဟာလက်ချင်းဆွဲကင်နှစ်ပန်းလုံးကြသလိုဖြစ်နေကြပြီးတယောက်တစ်ပြန်စီအထက်အောင်ရောက်နေခဲ့ပါတယ်အချိန်အနည်းငယ်ကြာတဲ့အခါမှာတစေကောင်းမော်ကအုတ်ထုကိုဧည့်သည်ကဆွေးယူလိုက်တဲ့အခါမှာတော့အချိန်အနည်းပြောင်းသွားခဲ့ပါတယ်ဘုန်းကြီးတစေဟာသူ့ရဲ့ကောင်းမော်ကအုတ်ထုမရှိတော့တဲ့အခါမှာအားရင်မရှိမောပန်နွမ်းနေလဲကျလို့သွားပြီးတော့တနာညင်သာစွာနဲ့စကားပြောလာပါတယ်မိတ်ဆွေအသေးအုံကကျေးဇူးတင်ပါတယ်တတိရှိသောလူငယ်တယောက်ကိုတွေ့ရ၍ဝမ်းသာပါတယ်အားရခြင်းလည်းရှိပါတယ်ငါတင့်ကိုအကူကြီးတောင်းကျင်လို့ကက်လာတာချက်ဖို့လမ်းမို့စိတ်ကူမရှိပါဘူးဘာကူကြီးပေးရမှာလဲကျုပ်ဟာရခင်ဒီရောက်မှာကျောင်းထိုင်နေသွားခဲ့တဲ့ဖုန်ကြီးဥနန္ဒပါပြန်လုံကနီးစဲစဲချိန်မှာဥစ္စာအပေါ်မှာတန်ရုံးစင်တွေ့မိတဲ့စိတ်အားယုံကြောင်းဟောဒီကျောင်းမှာပေးတာဖြစ်နေတာပါဒီဘဝမှာကျုပ်လို့ဖို့အကြံရှိလို့ကျောင်းထိုင်ဖုန်ကြီးတွေစီကိုချင်းကပ်ပြီးပြောပြဖို့လဲကြိုးစားပါတယ်ခရီးလေးမပေါက်ခဲ့ပါဘူးဒီကျောင်းကိုရောက်လာတဲ့ဘုန်းကြီးတွေဟာတဘာဝကြောက်အောင်တွေးဆခြင်းမရှိဘူးလေသူတို့ကိုဘုန်းကြီးတစီချုပ်ပါတယ်လို့ပြောပြီးတခြားကိုပြောင်းရွှေ့သွားကြတယ်လေမိစေကကိုကြီးပြေးစေချင်တာကတော့ကျွန်ုပ်ဒီဘွားကနေကျွတ်လို့ပါစေလို့ရည်ဆိုပြီးကျွန်ုပ်အတွက်တပေးတုပ်ပေးပါတန်ဃာတော်တွေကိုကုသိုလ်ကောင်းမှုပြုလုပ်ပြီးကျွန်ုပ်ကိုအမျှဝေပေးပါအဲ့ဒီကိစ္စအတွက်လေကျွန်ုပ်မြုပ်နှံထားခဲ့တဲ့ငွေအိုးရှိပါတယ်ဒါကိုတူဖို့ယူပြီးတော့ကောင်းမှုကုသိုလ်ပြုကျန်တဲ့ငွေတွေကိုမိတ်ဆွေယူပြီးတော့သုံးလိုက်ပါအဲ့ဒါကိုတော့တစ္ဆာရှိပါလေကောင်းပါပြီဒီကိစ္စအတွင်းမကြခင်ခုနှစ်ရက်အတွင်းမှာပြည့်စုံအောင်ဆောင်ရွက်ပေးပါမယ်တစ္ဆာလည်းရှိပါလေယုံကြည်စွာနဲ့တာရုခိုးဆိုဖို့ဟောဒီအကြောင်းမှာစောင့်နေပါနောက်နေ့မနေ့မိုးတောက်တဲ့အခါမှာတစေဥဏ္ဏဒညွန်ကြားချက်တိုင်းပဲသူညွန်ပြတဲ့မြေအိုးကိုတူးဖို့ပြီးရွာကိုခဏပြန်လို့ရှက်မြောင်းမကြခင်မှာပြန်လေရောက်လာခဲ့ပါလေတန်ဃာတော်တွေပင်လို့အဲ့ဒီအကြောင်းပေါ်မှာအလူပွဲတွေလို့အမြာတန်ပေးဝေလက်ပြီးဥဏ္ဏဒာတပားလည်းပေးဝေလာတဲ့အမြာကိုတာတို့ခေါ်လို့ပိတ်တာဘွားကကျွတ်လွတ်သွားခဲ့ပါတယ်အထက်ပုံသွားတော့မယ်ဆိုတာအိမ်မက်ထွင်းမှာတကားတွေကိုပြိုချလို့သွားပြီးတော့အဲ့ဒီနောက်ပိုင်းမှာတော့ကျောင်းနေဘုန်းကြီးမြဲလို့သွားပါတယ်အဖြစ်ပြက်လေးကတော့အဲ့ဒါပါပဲဖေဟာဒီကောင်နီးမှာစုတည်ကြတဲ့အခါမဆွေးလန်းမိဖို့အဓိကပါဖေဟာဒါကြောင့်မို့လဲတပည့်တော်တွေဟာအခုလိုရဝေးမှလာပြီးတော့တိတ်ဆိတ်တဲ့ဒီလိုရံမျိုးမှတရားအားထုတ်တာပါဗျာ။ဒါရုဒါရုဒါရုကွယ်ဒီနောက်မှာတော့ဆရာတော်ကြီးဟာဗီဒီယိုတွေကသင်ခန်းတွေကိုထုတ်ဆရာတော်တန်ဃာတော်တွေကိုကက်လူပြီးအမြာတမ်းပေးဝေပြီးတော့ကျွန်တော်တို့ကလည်းဘုရားရှိခိုးပြီးတိုင်းအမြာတမ်းဝေခဲ့ပါတယ်။သင်ခန်းကိုဆွဲလို့ပြန်လုံတော်မူသွားတဲ့ဆရာတော်ကြီးဟာအမြာတမ်းရပြီးတော့ကျွတ်လွတ်သွားဟန်တူပြီးကျွန်တော်တို့အဖို့ကတတိယညကစလို့နေထိုင်ခဲ့တဲ့တလအတွင်းမှာ
比如几岁个，多个老单哟，简单避免单哟，另外我加入吧。这个罗德瓦里哈，对个尼玛听得的，格林的美队哈，高木队，伊们真罗恩拉瓦里。